ขณะดีดาอควีกองญาโกล้วยจาฉ่อจาลัดล่อตวาจาเดปุคคโลติดอสริดอสังที่นองดะปูบันพยาตัปปะเปอีขณะกะพยาศีกุรอญะเมญจาไลเดอควีกองโซเดโทสกาติ ပတိပါတိတော့တင်တို့ရဲ့လက်ကံလေးမှာကြာရောက်လို့နေပါပြီ။သဒ္ဓမာထို့ကြောင့်တုံမေသင်ခြေသားခြေသမီးတို့သည်သကတ်ဓေဝမိမိရဲ့အကျိုးစီးပွားဖြစ်တဲ့ဓေဝဝအကျိုးစီးပွားနဲ့ဘဝတန္တရာအကျိုးစီးပွားကို၎င်းပရတ်ဓေဝသူတစ်ပါးဤအကျိုးစီးပွားဖြစ်တဲ့ဓေဝဝအကျိုးစီးပွားနဲ့ ဘဝတန္တရာကြိုးစည်းဝါကိုလကောင်းဝါယမီဝါယမီယာထနေတိုင်းနေတိုင်းအချိန်တိုင်းမှာကောင်းစွာမသွေးကြိုးစားရွေးအာထုတ်အပ်ပါပြီတော့တည်းသရေတန်ဟောဒီဂါထာလေးကိုမြန်မာလိုပြန်ပြီးတော့တစ်ပိုက်ချင်းပြောမယ်ဆိုရင် မဟောခဏဝိရာတိသာပထမပိုင်းခြေသာခြေသမီးတို့မင်းတို့ရထားတဲ့အခွင့်အရေးကောင်းတွေကိုလက်မလွတ်ကြစေနဲ့ဖခင်ရဲ့ပထမဆုံးမိန့်နဲ့စကားသည်အဲ့ဒါနဲ့မင်းတို့ရထားတဲ့အခွင့်အရေးကောင်းတွေကိုလက်မလွတ်ကြပါစေနဲ့ဒါကတခေါင်းဒုတိယစကားက ခန္ဓာတိတာဟိသောစရိအဲ့ဒီအခွင့်အရေးကောင်းတွေကိုမင်းတို့တွေလက်လွတ်လွဲချော်သွားခဲ့ရမယ်ဆိုရင်မင်းတို့အတွက်နောင်တဆိုတာဖြစ်တတ်ပါတယ်အခွင့်အရေးကောင်းတွေကိုလက်လွတ်သွားရင်ဘာဖြစ်တယ်လဲနောင်တရတတ်တယ်ပရိသတ်အဲ့ဒီစကားလေးနှလုံးကိုအပြန်အလှန်ပြောလိုက်တာနဲ့တပြိုင်တည်းသဘောပေါက်သွားပြီ အခွင့်အရေးကောင်းကိုယာရုံးကိုပါတယ်လေယာအောင်ယူတဲ့အခွင့်အရေးကောင်းနေကိုယ်မှာယာခွင့်ရှိပါလျက်ကင်းနဲ့ယာခွင့်ရှိတဲ့အခွင့်အရေးကိုယာအောင်မယူတဲ့အခါမှာနောင်တပူပန်ဖြစ်ရတတ်ပါလေဒီသကလုံးလေးနှလုံးကိုပြန်စင်းစားလိုက်တာနဲ့ပြိတ္တရေကိုယ်ဘဝကိုကောက်ကြောင်းပြန်ပြီးရှာကြည့် ပညာရေးနယ်ပယ်မှာအခွင့်အရေးကောင်းတွေရခဲ့ပါလျက်ကင်းနဲ့ကြိုးစားမသင်ခဲ့တဲ့အတွက်ကြောင့်နောင်နှစ်ပေါင်းများစွာမဆောင်ရပါဘူးတဲ့ဆယ်စုနှစ်တစ်နှစ်လောက်ဆွေးမယ်အခွင့်အရေးနောင်တဒီပေါ်တတ်ပါတယ်မပေါ်ဘူးလားပညာသင်ရမယ့်အရွယ်တစ်ခုဖြတ်သန်းခဲ့တဲ့တို့ငယ်ငယ်ညီမငယ်တွေဓမ္မမွင့်ဖုံးလို့နဲ့ရွယ်တို့ရာဓာတ်တို့အရွယ်ပြန်စင်းစားကြည့် ပညာသင်ရမယ့်အရွယ်ပညာသင်ခွင့်အခွင့်အရေးရှိပါရက်ကင်းနဲ့အဲ့ဒီအခွင့်အရေးကိုရအောင်မယူလိုက်တဲ့အတွက်ကြောင့်နောင်သားဆိုတာအကြာကြီးစောင့်ရလားဒီကနေ့ခေတ်ကလေးတွေကဆယ်သန်းဆိုတာမြန်လိုက်တာ15နှစ်16နှစ်ဆိုရင်အောင်ကုန်ကြပြီအဲ့တော့15နှစ်16နှစ်ဆိုဖေသန်းအောင်မကျူးသားတော့ကျွတ်တို့ငယ်ငယ်တုန်းကဆိုရင်ညာကျောင်းနေပါလေရှိသေးတယ်အခုခေတ်ရှိသေးလား ရှိတော်မူကျွတ်တို့ငယ်ဘုံဘုံတို့ငယ်ရွားဆိုရင်ဒါသကုနှစ်သိန်းကြီးကအော်ရောင်းနိုင်နေညာကြောင့်တက်တော့မယ်ဟုတ်လားကျောလို့လားအဲ့ဒီသိတိအဲ့ဒီခေတ်တွေတော့ကမသိတာပဲဒီကနေ့ခေတ်ပညာရေးခေတ်ဒီမမြန်ဘူးလား15စကြောင်းနဲ့အရွယ်မှာ10ရက်မအောင်ခဲ့တဲ့အတွက်ကြောင့်ပြိတ္တိပညာရေးအောင်မှမရသေးဘူးဆိုရင်နောက်တဲ့ကြိုးစားရင်နဲ့နှစ်နှစ်လောက်ဆိုရင်သူအိုဘာဖြစ်သွားပြီဟုတ်တယ်မလား ဆယ်ရန်မအောင်နဲ့ငငယ်ညီမငယ်တွေနော်အများကြီးမဆောင်နဲ့17နှစ်လောက်ဆိုရင်မင်းတို့တော်တော်အိုသွားပြီဟုတ်လားအဲဒီအချိန်ကျတော့နောက်ကတက်လာမယ်သွတ်သွတ်လက်လက်ဤတွေကကိုယ်ကိုကြော်တက်လာတဲ့အခါရှေ့ကိုတွေးရမှာလည်းရှက်လာပြီနောက်ကိုဆုံးပြန်တော့လဲဆယ်ရန်ကမအောင်နောင်တကအကြာကြီးဆောင်ရမလားမဆောင်ရဘူးဟုတ်လားပြန်နောက်တက်စဉ်းစား ဤစေတံအောင်ပြီပါလျက်ကင်းနဲ့မိမိရဲ့ပညာရေးဘွဲ့ရအောင်ဆောင်ကတိုင်းမကြိုးစားတဲ့အခါ
เออจีกันนี่เกบวยซวยกะเลยตะมันบัจฉลาบวยซวยตรงเนี่ยหลอกซวยปี้ตั้วเปียนมีไม่ปี้หูล่ะตะโจเลนี่อัตตนะเซนเนี่ยบวยหานี่บีไม่อยากหูล่ะเออไอ้อัจฉิงจ้ามาบวยฤตุญญาฤยะอมลีตุญญาฤยะบวยยะฤอัจฉิงนอกไปไผ่ษาฤยောက်ละတော့นอกก็อมีนี้เนี่ยซะเนาะโกจายบ่ามาตัดเสียมาชิโนซ้นอ้งเนาะเยเยတော့ซวยมาหมอบู ဟုတ်တယ်မလားအဲကြောင့်ပညာရေးနေပဲမှာပညာသင်ကြားမွေးရတဲ့အချိန်မှာအခွင့်အရေးကောင်းနေလွတ်သွားရင်အဲ့ဒီနောင်တာဆိုရလဲပြိတ္တရေးအကြာကြီးမဆောင်ရပါဘူးနှစ်နှစ်သုံးနှစ်လေးငါးနှစ်ဆိုရင်နောင်တာပြီးရတတ်ပါတယ်မရဘူးလားအဲကြောင့်ပညာရေးနေမှာငယ်ဒီပါလို့ဒီတရားစဉ်းစားလိုက်တာအဲအပြင်ကရေးနေမှာငယ်ဒီ အခုပြောလိုက်တယ်နော်ဆယ်တန်းကိုဆန်းသားစကြောက်လို့ခင်ဗျာအောင်နေချင်းအောင်ကြိုးစားမကြိုးစားဘူးဆိုရင်ဗျာဆက်ချက်စကားဆိုရင်သွားပြီနောင်တရတော့ဆယ်တန်းအောင်ပြီးရင်ဘွယ်မရဘူးဆိုရင်လည်း20 ဒီဝါရေးနေပဲဖြတ်သန်းနေအချင်းစီဝါကိုကြိုးစားပြီးတော့မရှာခင်လေဒီတပြည့်တပြည့်နဲ့နှစ်ယောက်သေးဘဝကနေတူဝါလာတူလာတဲ့အခါနောင်တမရဘူးကိုဟာတာပရိသတ်ပေါ့ပေါ့နေပေါ့ပေါ့စားပြီးတော့နေကြတာတင်းကစားဦးကကြီးလာလာသေးသွားတာအဲ့ဒါပဲအဲ့ဒါဆိုရင်ရှင်းပြီပရိသတ်ရေ ငရောက်တဲ့နေကြတဲ့အရွယ်စီးပွားရှာရမယ့်အချိန်မှာလျှံရရနေနေကြတဲ့ပုဂ္ဂိုလ်ဒီတကားလေးတွေကလည်းပြိတ္တိုင်စီးပွားရှာပါဆိုတဲ့အချိန်ပဲအချိန်များနေဆိုရင်စနေတနေ့ကလေးဆိုရင်သူတို့စီးပွားကောင်းကောင်းရှာကြပြီမကြောက်လားဒီနေ့လုံများဆိုရင်စီတော့မယ်ဘယ်နေရာမှာစီးမလဲဘီယာဆိုင်မှာစီးမယ်လက်ရည်ဆိုင်မှာစီးမယ်ပြိတ္တိုင် အကုန်လုံးဒီတနိုင်ငံလုံးပါကြိုက်ကြတယ်တလုံးနဲ့ငြင်းငြင်းကြည့်တာဟုတ်ရဲ့လားပရိသတ်ရဲ့ဘီယာလေးကိုမြုံရင်းနဲ့ကြည့်တယ်လပိုက်လေးတောင်းရင်းနဲ့ကြည့်တယ်ကြည့်တယ်ပရိသတ်ရဲ့အဲ့ဒီအချိန်စနေတနေ့ကလေးကတော့အိမ်ကဒကမာလေးတွေဒကမာကြီးတွေစိတ်ဆင်းရတာများလားစိတ်ချမ်းသာတာများလားဖြစ်လို့ ခိုးကတကားတဲ့လောင်းလဲလောင်းနေတဲ့အချိန်နဲ့ဂုံနေတယ်လူလူကြည့်တာဟုတ်ရဲ့လားအဲ့တော့စနေတနေ့ကနေဆိုရင်တကားကြီးတွေကိုဒကမာကြီးတွေကကျင်းနဲ့လာမကျင်းနဲ့လားဒါပေမဲ့မိုးလင်းလို့ပြန်လာပြီအေကလေးဖောင်းဖောင်းနေနဲ့ပြန်လာပြီဆိုတော့ဘယ်နဲ့နေညဘသူနေနိုင်လဲဟင်ဟုတ်လားအတန်လေးကပြောင်းပါအေးပြားပြီးပြန်လာတော့ရှင်တော့ဒီနေ့ဘာမှချက်ချက်မကြီးပွက်ကိုရှာမလီလုံးပေးနိုင်ဘူးဟုတ်လား เจ้ามาตัวนะตะเนตะเนงกระเลยยายเองตะกาอี้ดิก็เองโกเปลี่ยนตัวได้อาคามาญัตติโจลีตุยพี่တော့เปลี่ยนยาดับบาเรปริตัยเองโหสุรามะจาบูเด้ขณะนี้เนเลดับบาเรตะเนลากานี้ตอกจาหยอดได้อาคาจาတော့เบตุยัดขึ้นตัวยามีเลยพายีดาเลฮะตะเนนายเองก็โหรู้จาลาวีตอกจางาเยจาတော့ ဒကာကြီးတွေကမျက်လုံးကဒကာမကြီးတွေကိုစောင်းလာပြီဟွန်းအာနှစ်ရက်ခင်းတော့ဟုတ်လားအဲအဲ့ဒီတော့ကြုံပြောတဲ့ရည်စရာတစ်ခုမှမပါဘူးဘာဖြစ်လို့ရည်လာလဲတင်းတင်းကလည်းတောက်ကြကြတဲ့ဒကာမကြီးတွေကညင်ညင်နေရတာမလို့ကြစီးတယ်မှလည်းတွတိတွတာနဲ့တရားပြောပြောကြပြန်ပြီရုံးပေါ်မှာဆိုရင်လည်းလက်ကလေးကုန်လို့ပြောကြပြန်ပြီအဲ့ဒီဘုံကြီးပြီးတာအပိုင်နော်ဟုတ်လား အဲ့ဒါမဟုတ်လားအပိုင်တော်ဒီအပိုင်တော်ဒီနဲ့ချတယ်လိုက်တာတနေ့လာနေတောက်ကြ၅ရက်ဒကမာကြီးတွေအိမ်မှန်မှန်ကတ်နိုင်လာပရိသတ်ရေအိမ်ကတ်နိုင်ရင်လည်းတယ်လီဖုန်းလေးနဲ့လမ်းပြီးတော့ဂျွမ်းရတာပါပဲအေးအဲ့ဒီ၅ရက်ရောက်တဲ့အခါကျတော့ဒကမာကြီးတွေကဒကာကြီးတွေကိုမျက်နှာချိုသွေးရပြန်ပြီမလီဒီနေ့အပိုင်ဆိုထုတာမလီမနက်မှန်ကြံပါသေးတယ်ဟောဒကာကြီးကလာကုန်ကနေပြီနော်မင်းငါလာကတော့အ
ဘာဖြစ်နေလဲဆိုစီးွားရှာရမယ်အရွယ်မှာစီးွားရှာခြင်းကြီးလင်းလွင့်တာတွေမများဘူးလားများတယ်ဒါတော့
มีมีกันละยะละยะเนี่ยอาชีนี่กုံပြီးတော့နှစ်ပြီးကြီးလာခဲ့တာအိမ်မှာနှစ်ယောက်တည်းဘဝကနေသာသမီးကဘုံမှာတစ်နှစ်တောင်တယောက်တို့ပြန်မင်းနောက်နှစ်နှစ်တောင်ပြန်တယောက်တို့ပြန်မင်းတိုးတဲ့လူဦးကြီးကကြော့သွားတာတိုးသွားတာစာဟုတ်ကကြီးလာတာတိုးသွားတာအဲအဲ့ဒီတော့ပြင်းလိုက်အချိန်တန်းတော့ကရှာမွေရမယ်အချိန်မှမကြာခဲ့တဲ့အခါသားရဲသမီးနေနဲ့ဘဝတကူအိုးကြီးကြီးလာပြီးဆိုတဲ့အခါကြတော့ ปัญญาอีเดียวสัญญาดัดเดสีวาอีเดียวสัญญาดัดเดหลุมูอีเดียวสัญญาดัดบาเรหนองทะอาจารย์ซ้อมยาละซ้อมยากูเนี่ยだจองอานนท์โตธรรมสวยรอမျိုးတော်ดิปัญญาอีเนี่ยเบิกญิงเงญจมังเงรีมิมิโรปัญญาเต็งจ้างเวยาเดอาเฉยมาอควินยีโกละมโนสีวาเนหลุดตวายีหนองทะยาดัดบาเรสีวาอีเนี่ยเบิกญิงเงญจมังเงรี ဒီဝါရှာရမယ့်အချိန်လေးကိုအလကားဖြုံးမပြစ်ပါနဲ့တပြေးတပြေးအသက်တွေကြီးလို့အိမ်မှာမိသားစုများတဲ့အခါနောင်တရတတ်ပါတယ်။ဟရဟုတ်လား။ဒီနိုင်ငံမှာပဲပြိတ္တာကြီးလူတွေတော်တော်အားပြီးတော့တော်တော်လေးအားအောင်လုပ်ပြီးထားတာဟုတ်လား။တော်တော်အားအောင်ပြီးတော့တပိတ်ဆိုင်ဟာဘီရဆိုင်အချင်းတော်တော်ပြီးနိုင်တာ။ဟိုဘက်နိုင်ငံတွေမှာပြိတ္တာကြီးဟာအချင်းကလူနေရတယ်။ တတိလည်းပဲပြိတ္တိသူ့အတူစီးရင်ချမ်းသာတာပဲရှိတယ်အချိန်တိုင်းတော့လုံအောင်အမိပြေးရတာအလကားမနေဘူးသူတို့နေဒီမှာသားတော့ဆိုင်ကိုဒိန်းနေဟိုတခါအော်ရမာပြီးသားနေဟိုမှာကျုံလို့အမြန်ပြေးသားတယ်ပြောတော့တာကမြန်မာနိုင်ငံမှာအချိန်ကြီးပေါ်သလောက်အချိန်ကြီးဖြုံးနေတာတကယ်တော့အချိန်ဖြုံးလို့အချိန်ပေါ်တာအချိန်မဖြုံးတဲ့လူတို့အချိန်ပေါ်ပါမလားပေါ်ဘူးဒါကြောင့်နောက်တစ်ခုသားမယ် ပညာရေးနယ်ပယ်တဆင့်ကျော်စီးပွားရေးနယ်ပယ်စီးပွားရေးနယ်ပယ်တဆင့်ကျော်တဲ့အခါကျတော့ဘယ်နယ်ပယ်ရောက်လာပြီဘာသာရေးနယ်ပယ်ရောက်မလာဘူးလားဟင်ဘာသာရေးနယ်ပယ်မှလည်းကြီးလိုက်ပြိတ္တာရေးမိမိကိုယ်ကိုယ်ဘယ်တော့မှမသိဘူးထင်တဲ့ပုံကိုယ်ရေးအများကြီးပါပဲမိမိကိုယ်ကိုယ်ဘယ်တော့မှမနာဘူးလို့ထင်တဲ့ပုံကိုယ်ရေးအများကြီးပါပဲသို့တော့အဲ့ဒီတရားတွေကိုထင်တဲ့အတိုင်းဖြစ်လာသလား နာရဲဆိုတာဘုန်းကြီးမင်းညကလည်းပြောပြီးပြီအရွယ်ရှိသလားရှိပါဘူးကြီးသွားလို့ကအိုရဲကြောတာနာရဲဆိုတဲ့သဘောတရားကြီးအရွယ်မျိုးဆုံးအတွက်မလာဘူးလားလာတယ်ဒါကြောင့်မိမိကယုံတရားနဲ့တရားကိုယာထားတဲ့အတွက်ကြောင့်နာရင်တရားကအရွယ်မရွေးအချိန်မရွေးနာနေပါတယ်သို့တော်တဲ့အဲ့ဒီနာရင်တရားနဲ့တွေ့တဲ့အချိန်မှာကိုယ့်ရဲ့ယုံတရားကနေသက်တဲ့ဝေဒနာ နန္တရားခေါ်တဲ့စိတ်ကဆင်းရဲဒုက္ခခံစားရတဲ့စိတ်ဝေဒနာပေါ်လာပြီဆိုတဲ့အခါကျတော့ရုပ်ကိုဖြည့်တတ်တဲ့ဤစိတ်ကိုဖြည့်တတ်တဲ့ဤတဲ့ဘာဝနာရှာမထားတဲ့အခါကျတော့တတ်တော့တတ်တာရှိရလားရှိဘူးဒါကြောင့်အလုံးကိုခြုံပြောရင်ပညာရေးပင်ကွင်းရတဲ့အချိန်မှာပညာရေးကိုကြိုးစားပြီးတော့သင်ဖို့လိုပါတယ် ဒီဝါယီရှာရမယ့်အရွယ်မှာစီဝါယီကိုစောင့်ချပြီးတော့ရှာကြဖို့လိုပါတယ်။ဘာသာရေးတရားကြတော့ပြိဿရဲ့အချိန်ဒီအရွယ်ဒီပိုင်းမနေနဲ့မိမိနိုင်တဲ့နည်းလေးကိုတော့အချိန်ရတိုင်းမှာရအောင်ယူထားဖို့လိုပါတယ်။မလိုဘူးလား။လိုတယ်။ခန္ဓာတိတာအဲ့ဒီအခွင့်အရေးကောင်းတွေကိုလွဲခြားစော်ခြားလက်တော့သွားရတဲ့ပုဂ္ဂိုလ်တို့သည် သောတိသောသတိနောင်တကူပံဖြစ်ရတတ်ပါれလွတ်သွားရင်ဘာဖြစ်လဲနောင်တနောင်တဆိုတဲ့နေရာမှာပြိဿယကတအကတဒီသကလုံးသလုံးမှာမှာပြူလိုက်တဲ့အကုသို့မပြူလိုက်တဲ့ကုသို့ပြူလိုက်တဲ့ကောင်းလုံးလားအကောင်းလုံးလားမပြူလို့မလွန်ကျူးလိုက်တဲ့ လွန်ကျူးမလုပ်ပြလိုက်တဲ့ကုသိုလ်လုံတာဒီနှစ်ချက်ဆိုပဲနောင်တမရရဘူးလားနောင်တဆိုတာပြိတ္တရဲ့ညံ့ညံ့မစင်းစားနဲ့ကိုမလုပ်ဖြစ်ခဲ့တဲ့ကောင်းတဲ့အလုပ်တွေကိုပြန်တွေးပြီးတော့လဲစိတ်မကောင်းဖြစ်နောင်တရတယ်ကိုလုပ်ပြီးခဲ့တဲ့မကောင်းတဲ့အလုပ်တွေအတွက်လဲစိတ်မကောင်းဖြစ်နောင်တရတတ်တယ်မရဘူးလားဒါကြောင့်ပြိတ္တရဲ့နောင်တဒီနောင်မရတာ ဒါကြောင့်တရားနာမယ်ဘယ်လိုပေးလဲ။ကျုံတဲ့ဘဝဆိုတာလူတိုင်းမရှိဘူးလား။ဘုရားမင်းနဲ့နေ။ခန္ဓာငါဘုရားရှင်ကိုရောမြတ်မိတ်ကြားနိုင်တဲ့အခွင့်အရေးကောင်းဆိုတာ
Padi badi do te no ye ladakhan li ma chaya lo ni babi. Abhaya ming lai de akwa yi gao sura kwa re. Ta cha go piyora mho phu re. Minu ladakhan ma be yao ni de akwa yi go piyora. Ke akwa yi gao ngapri ma yao ni. Akwa yi gao di ladakhan ma be sura ka prita yi. Agwa bonyi hori na yi ni kai na yi me yao na. Ke. Javi Sorega, a day Jizoba and Naga Tema, Pedet him. Jizoba and Dini, Hodamana. A queen of the Rabbi, the Chaku Yoda Bobu. A day got P. Tuare, a chaini, Masena Nido. Mayao did it, a Naga, a chaini, Masena, a day go beyond two, say the Lemon in it, a Naga go two, say the Lemon in it. Hori Jizoba, did it, a chaini. ခွေးကြီးကောင်းပဲပြေချိန်နဲ့အခုတို့တရားနာပရိသတ်ကျမ်းမာကြီးမကောင်းဘူးလားတတိမကောင်းဘူးလားကျမ်းမာကြီးကလည်းကောင်းတယ်တတိကောင်းတယ်သွားနိုင်တယ်လာနိုင်တယ်ထိုင်နိုင်တယ်ဟာနေတရားပွဲလဲလာနိုင်တယ်ညတရားပွဲလဲလာနိုင်တယ်ဆိုလိုတာကကိုပြုတ်ခြင်းနဲ့လုပ်ငန်းပြုလို့မရဘူးလားကိုပြောခြင်းနဲ့စကားပြောလို့မရဘူးလား ကိုစဉ်းစားကြည့်တာကိုတတိနဲ့စဉ်းစားလို့မှတ်လို့မရဘူးလားအဲ့ဒါပဲအခွင့်အရေးကောင်းဆိုတာပရိသတ်ကြီးအတိတ်ကအချိန်ကြီးမပြောနဲ့မရောက်သေးတဲ့အနာကမပြောနဲ့အခုပြစ်စုံပန်တင်းတဲ့ကျမ်းမာမာတတိကောင်းကောင်းနဲ့ဘုရားဘာသာတရားကြီးတဲ့ပြည့်စုံပြည့်သာသနာနဲ့ကျုံပြီးတော့အသက်ရှင်ခွင့်ရတဲ့အခွင့်အရေးကောင်းကြီးတဲ့ကောင်းတာမရှိတော့ဘူးဟုတ်လား ပရိသတ်ရေကျန်စင်းသားနော်ကိုအိမ်ထဲမှာတရားလာမနာနိုင်လို့ကြံခဲ့တဲ့ပုဂ္ဂိုလ်ရှင်ရှိကြလိမ့်မယ်ကိုယ်လမ်းထဲမှာကိုယ့်ရဲ့ွက်ထဲမှာတရားပွဲလာဝဲရန်ကြံပါရေးကြောင့်မလာနိုင်တဲ့ပုဂ္ဂိုလ်ရှင်လိမ့်မယ်စီဝါရေးကြောင့်မလာနိုင်တဲ့ပုဂ္ဂိုလ်ရှင်လိမ့်မယ်အိမ်စိတ်မကြလို့မလာနိုင်တဲ့ပုဂ္ဂိုလ်ရှင်လိမ့်မယ်မရှိဘူးလားအဲ့ဒီအခွင့်အရေးတွေမှာကိုယ်ဒီက
ဒီတိုင်းပဲဆရာကောင်းမိရာကောင်းနဲ့ကျောင်းသားတယောက်ဘဝချမ်းချမ်းသာသာပညာသင်ခွင့်ရနေတယ်လက်ရှိအခြေအနေကောင်းတာဘာမှမရှိဘူးစီးပွားရေးနယ်ပယ်မှာလည်းဒီတိုင်းပဲကျမ်းမာမာတန်တန်စွန်းစွန်းနဲ့ခေကောင်းတော့မှာစီးပွားရှာခွင့်ရတဲ့ဒီအခြေအနေကောင်းတာဘာမှမရှိဘူးဘာသာရေးနယ်ပယ်ဆိုရင်ပိုပြီးတော့ကောင်းနေတယ်ပြည်သားကြီး ရသောဘုရားရဲ့သာသနာကလည်းနေအောင်လာရအောင်လို့ထွန်ကားတဲ့နိုင်ငံသာသနာထွန်ကားသလိုဒီကနေ့ခင်ပါပြင်ဓမ္မစာပေတွေပြန်ပွားလိုက်တာတရားဝဲတွေများလိုက်တာစာသင်တဲ့ကြီးတွေကြီးမာလိုက်တာဘတ်ပေါင်းစုသာသနာမထွန်ကားဘူးလားသာသနာဘက်ကလည်းပြည့်စုံပြီမိမိဘက်ကလည်းကျမ်းမာရေးကောင်းနေဟာကျမ်းမာရေးကောင်းတယ်လို့သူတို့ပြောသူသွားနိုင်လာနိုင်တယ်လို့မှတ်ဉာဏ်လေးနဲ့အကုန်ကောင်းနေဆိုတော့ ဒီအခွင့်အရေးကောင်းတဲ့ကောင်းတာရှိအောင်မလားမရှိတော့ဘူးသို့တော်ပြိဿရေကျုံပေမဲ့လို့မကြိုက်ထားရင်ရတဲ့အခွင့်အရေးဒီယူပြစ်သလားမယူပြစ်သလားမယူပြစ်ဘူးဟုတ်လားဒါကြောင့်အဲလိုအခွင့်အရေးကောင်းနေရပြီရညာတော်နဲ့မယူတဲ့ပုဂ္ဂိုလ်တွေလွယ်တတ်ပါတယ်ရအောင်ယူတတ်တဲ့ပုဂ္ဂိုလ်တွေကြတော့ သက္ကသေဝမိမိရဲ့ဒီဘဝအကျိုးစီးပွားနဲ့ဘဝသန္တရာအကျိုးစီးပွားကိုလည်းကောင်းပရသေဝသူတစ်ပါးရဲ့ဒီဘဝအကျိုးစီးပွားနဲ့ဘဝသန္တရာအကျိုးစီးပွားကိုလည်းကောင်းဝါယမိယထနေတိုင်းနေတိုင်းအချိန်တိုင်းမှာသောစွာမသွေးကြိုးစားရွေးအားထုတ်အပ်ပါပြီတော့သတိ ဒီတကယ်အကျိုးကိုရှာတယ်ဆိုတာလေနံပါတ်၁ကိုအကျိုးနဲ့သူများအကျိုးဘယ်အကျိုးရှာကြတာများအာပါဘင်းအခွင့်အရေးကောင်းကိုယူတတ်တယ်ဆိုတာနံပါတ်၁ကိုအကျိုးကိုအရင်ရှာကြတာပါဘင်းပညာရေးသင်ရမယ်အရွယ်သွားပြောလို့အခွင့်အရေးကောင်းကြီးရတယ်ကြိုးစားလိုက်တယ်နံပါတ်၁အဲ့ဒီအကျိုးပဲသူရတယ်စီးပွားရေးနယ်ပယ်ကိုကြိုးစားလိုက်တယ်အဲ့ဒီစီးပွားပဲသူရတာ ပညာရေးနယ်ပယ်ကြိုးစားလိုက်တယ်အဲ့ဒီစီးပွားပဲသူရတာအေးဝိပဿနာဉာဏ်ပညာရှာတာပို့ပြီးတော့တော့မှလိုအပ်သေးတယ်။ဟ
ဟုတ်လားဒီနေ့ဘုန်းကြီးကတရားကိုဟောရင်ဟောရင်ရှာပြီးဟောနေရတာဒီနေရာမှာမာဇီသရောဘုရားကြီးပြောတဲ့စကားလေးထည့်ပြီးတော့ပြောလိုက်ပါမာဇီသရောဘုရားကြီးကတော့ဝိပဿနာတရားအားထုတ်တဲ့ပုဂ္ဂိုလ်တွေကိုပြောတာပေါ့လေသို့တော့ဒီတရားဒီဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်လောကီချမ်းသာရှာတဲ့ပုဂ္ဂိုလ်ရောဘယ်ပုဂ္ဂိုလ်မျိုးမှဆိုအကုန်လုံး ไตนาเส้นตรงโนยะเรเอ้อบาเลยสวยเปรไดปดานี้เย็นกะเตียปนบาสิเนไตโซยงจีจัมมาช่องสวาสิทธาช่องสวาสิทธาโยซาตื่นๆโยซาตื่นๆผิดเยี่ยมเย็นผิดเยี่ยมเย็นงาเอ็งอาทุจังโยงจีจัมมาสิทธาช่องสวาภิ โยธาตื่นๆผิดเพี้ยนงาเอ็งอาทุจังยมะลวยเมียนๆပြောကြသည်အားလုံးပေါ်ပညာရေးစီးပွားရေးဘာသာရေးနယ်ပယ်ကဓမ္မဝိပဿနာဓမ္မတဝိပဿနာဘာဝနာရှာကြတဲ့ပုဂ္ဂိုလ်များလူတိုင်းလူတိုင်းကြည့်ဆောင်ရမယ့်တရားဒီနံပါတ် 1 ယုံကြည် ပါလေပရိသတ်ရေသဒ္ဓါသံပတ္တိယုံကြည်ရတယ်ဘာသာရေးနဲ့ပြောရင်ဘုရားတရားသံဃာယန္တာမြတ်သုံးပါးနဲ့ကံကံအကျိုးကိုယုံကြည်ရတယ်လူမှုရေးပညာရေးနဲ့ပြောမယ်ဆိုရင်ကုကုကိုယုံကြည်ရတယ်အတုကိုယုံကြည်ရတယ်သက်ကွန်ဖီတန့်ကုကုကိုယုံကြည်ရတယ်ဘာဖြစ်လို့ကုကုကိုယုံကြည်လဲ ငါဟောဒီပညာရေးကိုရှေ့ကပုဂ္ဂိုလ်တွေနဲ့ဒီလိုကြိုးစားပြီးတော့ဂုံလူးများစွာနဲ့အောင်သွားတာငါလည်းပဲလုပ်ရင်အောင်မြင်မှာပေါ့ငါကြိုးစားရင်အောင်မြင်ရမယ်ကိုကိုကို confidence ရှိနေရမယ်ဘာရှိနေရမလဲကိုကိုကိုယုံကြည်မှုရှိနေရမယ်ဟုတ်လားစီးပွားရေးနယ်ပယ်မှာလည်းကြည့်လိုက်ဘယ်သူမှပရိသတ်ရေးဝေဒုတ်ရွှေဒုတ်ပိုက်ပြီးတော့မွေးလာတာမဟုတ်ပါဘူးကိုကိုကိုကြိုးစားရင်ကိုကိုကိုယုံကြည်မှုအပြည့်နဲ့ ကျိုးစားတဲ့ခံစားချက်ပဲခံစားဖွင့်ပဲရကြတာပဲဟုတ်တယ်မို့လားဒါကြောင့်ပညာရေးနယ်ပယ်ကကြောင်းလို့ကြောင်းသားတွေမိမိကိုယ်ကိုယုံကြည်တဲ့စိတ်ဓာတ်ကိုရအောင်မွေးပါငါလုံးရင်ဖြစ်မယ်ငါလုံးရင်ရကိုရမယ်သိအရေးကြီးတယ်ပြိတ္တာကြီးရေးမကြီးဘူးလားဒါပဲရောတိရောရဲနဲ့အသာတွေကဆယ်တန်းဥပမာပေါ့ဆယ်တန်းကလေးတွေဆိုရင် ဟုတ်ပြီလေမှန်ထားမယ်၆ပါးသာမှန်လို့၅ပါးသာကြံရင်ကြံမယ်ဆိုတာကကိုအတ္တလောက်ပြီသူများရရင်မရနိုင်ဘူးလားကိုကိုကိုအဲ့ဒီလိုယုံကြည်ရမယ်စလာကလေးကဟိတ်ကောင်မင်းဆယ်တန်းဘယ်လိုမှန်တာလဲအောင်တော့အောင်တော့ပါတယ်ဆိုရသွားပြီလင်းသာပြောတာတင်းအောင်တော့အောင်တော့ပါတယ်ဘုံဘုံရင်ဆိုအောင်အောင်တော့ကတော့ဘာလို့မှန်လဲအောင်အောင်တော့ဘာလို့လို့ရမယ် ဘာမှမရဘူးအဲ့ဒါပဲအသာထဲကကိုကိုကိုကွန်ဖီဒင့်ရှိရမယ်ဘာဖြစ်လို့လဲကိုကိုကိုအောင်မြင်မှုလိုချင်တဲ့ပုံစံတိုင်းဒီ confidence စိတ်ကြောက်တယ်အောင်မြင်ရတာအောင်မြင်တဲ့လူတွေအကုန်လုံးလိမ့်လာကြည့်ပြိတိုင်းစီးပွားရေးခုမျိုးမှချမ်းသာတဲ့လူတွေရှိတယ်ဘယ်တော့မှယောဂီရောရဲနဲ့ချမ်းသာတာမဟုတ်ဘူးအောင်မြင်တဲ့စိတ်ကြောက်ရှိဖို့မလိုဘူးလားဒါကြောင့်နံပါတ်၁ကိုကိုကိုယုံကြည်ပါ ဒီသမထဘာဝနာဝိပဿနာဘာဝနာဘာဝနာလမ်းကြောင်းရှာနေတဲ့လူကြီးတွေကြတော့ပြိတ္တာရေနံပါတ်၁ယန္တာမြတ်သုံးပါးကိုယုံကံကံရဲ့အကျိုးကိုယုံပြီးရင်သူတို့တော်ရှိတာသူတော်ကောင်းတွေဒီတိုင်းပဲဒီလောဘဒီဒေါသဒီမောဟကိုတိုက်ခိုက်ဖြတ်စီးပြီးရောကိလေသာအောင်းသွားရတာဒါလည်းပဲအောင်ရမှာပေါ့နိုင်ရမှာပေါ့ဆိုတဲ့စိတ်သက်ရှိဖို့မလိုဘူးလားလိုပါဘူးနာကလေးကတရားနာအားထုတ်ပါလို့ပြောကြတယ်က အင်းအလူနဲ့မတဲလို့လာတာဆိုရင်သိမကိုင်းတော့ဟုတ်တယ်မလားတရားအားထုတ်တဲ့လူတွေလည်းအသုံးအဖြစ်တဲ့ကျတော့ဘုန်းကြီးကယောဂီနဲ့နေတာတော့သိတယ်လာပြီတခါတခါများထက်တဲ့တဏ္ဍာဖုံဖုံတရားစကားမဖွင့်ဘူးလားဟုတ်မဲဖွင့်တယ်အချိန်တော့ခေါ်တော့မလားအမလီတပည့်တော်ကအပြတ်တက်ကိုအားထုတ်ခြင်းနေလားအေးလာခဲ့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 ဆိုတော့တခါလဲရောက်လာဖုံဖုံတော့တပည့်တော်ပြန်မလွတ်နဲ့အမလီနေပါကျောင်းမ
ကိုယ်လည်းညီညီမလေးတဲ့ဘုန်းကြီးဆိုဟဲ့ယောဂီတွေမှတ်ရင်လားဆိုကို့ကြောင့်လို့မှတ်တာတမျိုး
ဟုတ်လားမကြေရအောင်လို့မှတ်တာတမျိုးပေါင်းသွားတဲ့အခါကျဖုံးကခိုးဆက်လာဟုံးကခိုးလိုက်ဟုံးလာခေါ်လို့အဘင်းကြီးမကောင်းလို့ပြောဟုတ်လားဘာဖြစ်အဘင်းကြီးမကောင်းဆိုမှဖုံးကြီးကတော့မနှုံးနဲ့ငါတို့မှမကောင်းမပြောင်းပြောထားတာဟုတ်လားကဲပြေးလိုက်အသာလာတော့ရောဆင်ဖမ်းမယ်ကြားဖမ်းမယ်နောက်ကြတော့မပါဖြစ်ပါဘူးလက်ကိုပါမလို့ဟုတ်လားအဲ့ဒါပဲကိုကိုကိုယုံကြည်ရမယ်ပြေးလိုက် သူများသူများတော့ပုံကိုယ်တွေနဲ့ဒီလိုပဲလောဘဒေါသမောဟမာနာတို့ဒီမာနတိပဋ္ဌာန်တရားနဲ့တိုက်ဖြတ်သွားတာဟာငါလဲလုံးရင်ရမှာပေါ့သူဘာလို့မလုံနိုင်ရမလဲဆိုရင်ကိုယ်ကိုယ်ကိုယုံကြည်မှုစိတ်သက်ရှိရင်တရားတွေ့တယ်။ဒါကြောင့်အားလုံးပညာကြီးနဲ့ပဲလူဝေးစီဝါးကြီးနဲ့ပဲဘာဝနာရှာတဲ့တရားရှာတဲ့နဲ့ပဲအကုန်လုံးနံပါတ်1တုတ်တက်ကြီးပွားခြင်းနဲ့ပုံကိုယ်ကိုဘာလို့ရမလဲ။ ယုံကြည်ဖို့ကိုယ်ကိုယ်ယုံကြည်ဖို့လိုရတယ်မလိုဘူးလားဟုတ်ကိုယ်ကိုယ်ယုံကြည်ဖို့လိုရင်နံပါတ်1ကြားမှာဖို့လိုတယ်ဘာလို့လဲဟာမှန်လိုက်တဲ့ဒီစကားပြိတ္တိုင်ဘုန်းကြီးတို့ရဲ့အရင်တော့ကဒီမောရမာလာတော့ဒီဇောတိကာမှာတိုက်မှာပဲဒီတရားပွဲမဟုတ်ခဲ့ဘူးလားဟုတ်ခဲ့တယ်အဲ့ဒီတော့ဒီထောင်တော်ကြီးကိုကြော်ပဲဟုတ်လား အခုတော့မရိုင်းအောင်မလဲအောင်ကိုမလဲထိနေရတာ။ဘာဖြစ်လဲ။ကျမကြီးကဖြီးသွားပြီ။ဖြီးသွားပြီဆိုတဲ့အခါကျတော့သူများရဲ့အပြုံးနဲ့ကိုကိုကိုမှန်နေပြုံးနိုင်ဖို့အမြင်နဲ့စဉ်းစားနေရတယ်။မိုးလင်းတော့ခေါင်းလေးကြီးကြီးလင်းလင်းဆိုရင်ဒီနေ့တော့ချမ်းချမ်းသာသာဟောနိုင်တော့မှာပြုံးနိုင်တယ်။ခေါင်းလေးကတိုက်တိုက်နဲ့စိတ်စိတ်ဆိုရင်ဒီနေ့ဟောမှာဟောနိုင်ပါမလား။ကဲပြိတ္တိုင်ခေါင်းအားကြီ
Yongji Murigo account here, Pobo Yanga, Amiena, Kuchama, and Bukini of Noyami. Hijiba and Lila, Ponyo Chama, and Dida Mona, Jare Mona. You are below TV, below Jara. Puna de Gamaya Jode, Eddie Ponya, Missing Mago, a still lie. Oh, yeah, Joga below Yam Yong. Hello, Mijare, Missing Mago, a still lie. Cabinet, a still lie, do. ดีจ้ะตอนนี้น่ะบ่เนี่ยโหตะโลอ่ะตะนุอยู่อ่ะตะกมัยนี่เตียวไว้ล่ะเป็นตะกมัยนี่โหลจุกก็โหอัธรรมนี่ตั้วมาหมดบลาไหนโหลบ่าโหลอานาวะเด้โหลโหอะกูอคุยดิไปได้มั้ยโหลดิคุยดิโหยอดน่าจะบ่โหลบ่ผู้กูรอเด้กูรอนี่ไม่ก้าวพี่รอดุริยะยินๆน่ะบ่เด้คุยอ่ะละบ่ลงมาเด้เออแกตะกมัยนี่ดิคุยอ่ะแลจุกนี่ก้าวพี่มาฮอดน่ะเว้ยอยู่ตั้วแลไอ้ห่าละพ่นจ้ะไหน อ๋อกูรอขับมาพี่แล้วอคุยดิเพชรครับกูรอดีวานว่าอศีลเล่นๆพูจินน่ะกูรอเด้ตัวก็เนรุเนซะก็ยูยุก็ปกติจะได้หน้าก็ไม่ได้ตอนนี้ดาบ่ฮะเออไปได้จำมาอีไม่ก้าวน่ะบ่งี้รู้ไม่ก้าวน่ะอารมณ์ติดดุเลยดีโหดีแล้วเปลี่ยนช่องลานไหนน่ะกูก็ไปได้กันก้าวรู้ตุยอ่ะล่ะเอาล่ะแล้วอย่าง บ่ว่าเนี่ยลงยะแม่ลงงานนี่อายีชื่อได้เฉยมานัมเบอร์ติกูโกโกโยจีหมู่อภิเนี่ยเป็นဆိုပြီးတော့นี่မလုံးရင်ဖြစ်မှာပေါ့မချမှာပေါ့ရောက်ကိုရရမယ်ဆိုပြီးတော့မန်နေကြီးအကုန်လုံးတင်းပြီးတော့နေဘူးမကြောက်မိုးရမကြောက်နိုင်ငံမကြောက်နေပဲမကြောက်နေမလုံးနဲ့ကျမ်းမာရေးကိုလည်းထွန်တွဲစောင့်တာဟုတ်တယ်မလားညီတော်ကဒီကတော့ကြောက်ကြောက်ကြောက်နေတယ်ဒါပေမဲ့လူတွေဘလီဘုံမမြင်လားအားရတယ်အပြစ်လို့လို့ มันพุ่งนี่ดิไล่ไปแต่ว่าอาสาเองเนี่ยแต่ว่านามมนต์หัวพี่นั้นพุ่งๆเนี่ยธรรมกฤษก็เลยอกวนว่าตะมุ้มหมดตะมุ้มเนี่ยพุ่งๆพยาไปดองๆนี้หุล่ะแม้ก็เลยตะบอดอย่างดองๆนี้ขึ้นไปกันจะได้ไหนก็เล้นล่ะฮะเออจ้ะยงจีหมู่ฤดีก็อกองแท้พอผู้ส่วนปริตัยทุติยะจำมาผู้หลุดเองยินดีอยู่ล่ะจำมาอ๋อนี้เด้ โกไรจำมายีดิจาเส้นลาบีโซเรอะฉิงยอกดอโกลุขึ้นนาดิมะลุไหนนาปูปี้ดอตีลาเด้ลุขึ้นนาดิอกုံลงอ่ะปริตัยเตีย50ဖြစ်သွားดิโกลุขึ้นนา50ลောက်ไปลุไหนแล้วเด้50ลောက်ไปกูอั่วกูน้าบ่ซ้าบ่ขึ้นมาดิถ้าอย่างยงจีมุตะคู่ดิเนี่ยเลยสิใจมีดิยังไงมาไงดิจำมายีเนี่ยคิวไซบาจำมาอ๋อนี่บาหอดล่ะ ยงจีจำมานัมเบอร์3ปริไตยบาเลยเด้สิทธิ์ช่องซัวดาบ่มวยช่องซัวสิทธิ์ถ้าดาบ่มวยสิทธิ์ช่องซัวဖြင့်อดุดุบาเวอี้จี้เด้
ဆိတ်ချောင်းစွာဆိုတဲ့ကပရိသတ်ရေသဘောပေါက်တယ်အကောက်လားအဖြောင်းလားမာယာသာထိယမပါယာဘူးနည်းပညာသင်တဲ့ကလေးတွေကြောင်းစင်ကလေးကိုဝတ်မယ်ကြောင်းလွယ်ကလေးကိုလွယ်မယ်အမိနဲ့အဖေရှိမှအင်းဒီနည်းညီညီကုတ်ကုတ်ကလေးနဲ့သွားမင်းတဲ့သောတိကာယမှာကြောင်းလဲမရောက်ဟိုကြောင်းလဲမရောက်ဟိုရောက်ဒီရောက်ဆိုရင်အဲ့ဒါမာယာသာထိယ အဘိမိနဲ့ဆရာသမားကိုလိမ့်တာဟုတ်တယ်မလားဒီဝါကြီးဆရာကြတဲ့ပုဂ္ဂိုလ်ကြီးဟိုဒီဒီကိုသွားကြည့်တဲ့အခါကျတော့ဟိုလန်းဒီလန်းရှာတယ်မာယာသာထိယမလုံးနဲ့ယောဂီတွေတရားကြတဲ့အခါပရိသတ်ကြီးဘုန်းကြီးရှင်တမျိုးခွေရတမျိုးဘယ်သူအတွက်မှမဟုတ်ကိုယ့်အတွက်ကိုအားထုတ်တာတော့မှမာယာသာထိယမလုံးနဲ့စိတ်ချောင်းမှုစိတ်အရေးကြီးတယ် အခွင့်အရေးကိုရအောင်လို့ယူရင်လည်းစိတ်မဖြောင့်ဘူးဆိုရင်အဲ့ဒီအခွင့်အရေးကယူခြင်းသနောက်ယူလက်ထင်းမရောက်နိုင်ဘူးစိတ်ချိုးဖြောင့်မှုမလိုဘူးလားလိုတယ်ဒါကြောင့်ငငယ်လေးတွေညီမငယ်လေးတွေလည်းပဲဖြောင့်ရစမ်းပါတဲ့မြန်မာနိုင်ငံရဲ့ပညာရေးကဆယ်တန်းပြီးခွဲခြားမသွားဘူးလားဆယ်တန်းအောင်ပြီဆိုတာလည်းကိုယ်ဘာဖြစ်မယ်ဆိုတာတဝက်လောက်မှန်းလို့ရပါဘူးဟုတ်တယ်မလား ถ้าอย่างเทศน์นั้นเหล่านี้เนี่ยออมพี่တော့ဟာကိုဘယ်ကိုရောက်မယ်ဆိုတာသိတဲ့ဒီပညာရေးကိုဒီအချိန်လေးစီတော့ကလေးတွေမြင်မြန်ပြောမယ်အောက်တာအောက်တာကျန်တာတွေမသိသားတယ်တဲ့အမေဖေကိုလည်းမလိမ့်နဲ့ဆရာသမားလည်းမလိမ့်နဲ့မာယာသာတရားတွေမများနဲ့ကိုပညာရေးကိုချိုးစားအခွင့်အရေးကောင်းနေလက်လွတ်သွားတဲ့အချိန်မှာဟောမလီအဲ့ကောင်ကဘုန်းကြီးရတော့ပြောသားငါလီငါနှလုံးသားကိုငါမမထိနိုင်ခဲ့ပဲဆို နောင်သားတွေရပြီးတော့သူများဖိတ်စာကြည့်ပြီးကောင်းတော့မှပါမလဲမပါဘူးဖြစ်နေအောင်ဟုတ်လားအေးပြောချင်တာတချို့တရားကြတဲ့လူတွေလည်းပါသေးတယ်ညံကယောဂီတွေပြောတာပါယောဂီကြီးချင်းစိတ်ညံမှတ်တော့မမဖေကကိုယ်ကလည်းပဲလမ်းကြည့်ဘုန်းကြီးကိုကြည့်ရကြည့်တဲ့နေရာလေကိုယ်ကလည်းကိုကြည့်တဲ့နေရာကိုသိရအောင်သူတို့မသိသေးဘူးသို့တော်သိတယ်သူကသိသွားတယ်ယောဂီများနေ ကွန်တက်လောက်တာမြန်သလားမလဲဟာအပြင်တစ်ခါဒီလိုက်တာဆိုအချင်းချင်းဟောရေလုံးကပြတယ်ဘုန်းကြီးနောက်မှကြည့်နေတည်လဲတည်ရတယ်စောစောတော့သုံးယောက်တန်းပြီးစကားပြောလာတယ်ရှောက်ရှောက်အမေမော်တယ်ရှောက်မော်တယ်ရှုံးနေပြီးတော့လည်းပရိသတ်မော်တယ်ရှုံးပြီးတော့လည်းသူတို့မှလက်ထဲမှာရှူဘူးလေးတွေနဲ့ဟိုကြောင်းပါလာရင်ရောပြီးရှူဘူးမကန်ရတော့သူကဘုန်းကြီးမြင်လိုက်တယ်စကားပြောနေဘတ်ဆိုရှူဘူးတော်တော်လေးကောင်းမှုလည
ဟုတ်လားအဲ့ဒါကြောင့်နေပင်မျိုးစုံမှာသိမပြောင်းနေလူတွေရှိလားမရှိလားရှိတယ်ဗျာဘယ်သူမှခေါ်တာမဟုတ်သူကသူလာကြတာပဲသို့တော်ပြိတ္တာကြီးတကယ်ခိုင်းပြီဆိုတဲ့အခါကျတော့မမတင်းတဲ့အခါကျတော့ပြောမသွားဘူးလားစိတ်တရားနဲ့အကောက်ကလေးတွေပါမလာဘူးလားဟဲအဲ့ဒါပဲချမ်းသာခြင်းအဲ့ဒါမပါနဲ့ယုံကြည်ကျမ်းမာသိချောင်းစွာခြင်းပြီးတော့ကြိုးစားတွင်တွင်ဟော ပါတယ်နဲ့ကျိုးစားတွင်တွင်ဆိုတာဝရိယကိုပြောတာပါဘုရားတာနဲ့ဝရိယတရားကလည်းအရေးကြီးတယ်ယောတိယောယေဝရိယနဲ့အထက်တန်းကိုရောက်ပါမလားမရောက်ပါဘူးဒါကြောင့်ယောတိယောယေဝရိယဒီပြိတ္တိထေသာဟောဒီမျိုးကနေဖြေလာတဲ့နေ့တွေကြာခဲ့ပြီကျတော့အဖိုးတွေဘွားတွေလက်ထက်ကလေးကမျိုးကတစ်မျိုးလုံးဆရာအောင်အင်းကြီးနေရာအကုန်ဖြစ်သလားမဖြစ်ဘူးဆရာအောင်ဖြစ်တဲ့လူလက်ချိုးရင်မရဘူးလား အင်းကြီးနေရာဖြစ်တဲ့လူလက်ချိုးရင်မရဘူးလားအောင်စင်းကကန့်ထားတာကကိုကကန့်ထားတာလားဘာကွာသွားတာလဲဝရိယပင်ပြိဿယဝရိယကွာသွားတဲ့အခါမှာပညာရင်းနေပင်စီဝါရင်းနေပင်လူမွေးရင်းနေပင်အကုန်ကွာမသွားဘူးလားအဲ့ဒါပဲနံပါတ်၄ယုံကြည်ချက်ကလည်းရှိမယ်ဟာကျမ်းမာမာကလည်းကျမ်းမာကြီးကလည်းပြည့်စုံမယ်စိတ်ကလည်းတခေးကိုဖြောင်းဖြောင်းမှန်မှန်ရွေကျက်ကောင်းကောင်းထားမယ် အဲ့ဒီဘုံမှာဝရိယသာမောင်းတင်လိုက်ပြီဆိုရင်တော့နောက်ဆုံးကပညာတဲ့လောကီပညာအထက်တန်းရောက်သွားပြီလောကုတ္တရာပညာအထက်တန်းရောက်သွားပြီဟုတ်လားဖြစ်ပြမြင်စွာပညာကိုပြောတာအေးဝိပဿနာနေမှာတော့ဖြစ်ပြမြင်ပေါ့လေဆိုတော့ဘုရားကြီးကဝိပဿနာနဲ့ဟောထားတာဟုတ်လောကီနေမှာတော့ဒါဖြစ်ပြမြင်တာပညာပဲဟုတ်တယ်မို့လားအဲ့ကြောင့်ပညာကြီးတစ်ခုအောင်မန်းကိုရဖို့ဆိုရင်လည်းပဲ အဲ့ဒီဗဒာတိရင်ကတရား၅ပါးမလိုဘူးလားဒီဘဝချမ်းသာရဖို့ဆိုရင်တရားတွေ့ဖို့ဆိုရင်
ดูดิถ้าอย่างอกางซ้องอฉิอกางซ้องอขุ่ยเองสรว่าปริไตยเผยฉิงก็เจอได้จิตตุปันเตดิถ้าอย่างขณะเมนโลยาดาเรอขุ่ยกางโกมาวิราดิถ้าไม่ล้วยจะไม่ช่อจะลําไม่ล้วยจะบาสิกงเลยอขุ่ยกางโกรอยาดาจะบาบีเดลําไม่ล้วยจะบาสิเนหอล่ะ ยินยาอินเนเปมาปะทานีเองาเตียงาบาเนจูซาเยยิงเงญะมะเงดิสามิเวรีอองเล่มเปสีวาอินเนเปมาปะทานีเองาเตียงาบาเนจูซาเยสีวาลีฉันตาลาเล่มเปเตยาชาเดเนเปมาเอรี่งาจะโกมูไกทาปิรอจูซาอาตอเยวิปัสสนาญาณมัญญะปุญญะโซดายาเล่มเปจုံลุงโกไจทาโบโลวาเรมะโลล่ะจုံลุงไจทาเด ဖြစ်လေဘုန်းကြီးဒီညမှာတုတ်တန်နေအကုန်လုံးဖြတ်မှရတော့မယ်အချိန်တော်တော်ကုန်သွားပြီဘုန်းကြီးကကျမ်းပါရေဒီနေ့တရားဖုံးဆက်တယ်ဒကမငငယ်တရားတချို့ဒကမကြီးတရားကတော့ကြီးပြီဆိုတော့အရှင်မရနဲ့အခုဘယ်လိုနေနေနဲ့အဲမဆိုးပါဘူးမှန်မှန်ပေါ့လို့ညအရှင်မရကျမ်းပါရေမကောင်းတာသိတယ်တဲ့အရှင်မရမျက်နာမြင်တာနဲ့သိတယ်မတည်ဟုတ်ပါလားငါကြည့်မယ်လို့ရှိသေးတယ်နော်အရှင်မရရဲ့အရှင်မရဖြစ်တဲ့အကြ
ဘယ်မှာအကျိုးဖြစ်ခဲ့တာလဲဘုန်းကြီးတို့ပညာရေးနယ်ဘက်မှာဟောဒီဇောတိကာယမှာအကြောင်းတိုက်ဆိုတာလေအသက်30နှစ်တော့တိတ်နေနေတာပဲအဲ့ဒီဘုန်းကြီးတို့အသက်30နှစ်လောက်တော့ဒီကြောင်းတိုက်ကဗြဟ္မဗျာသံဃိဝါမဆိုရင်တရားသာတဲ့ကြီးတိုင်းအောင်စင်းထွက်ရင်လေဟာငယ်တဲ့အလက်တန်းစသည်ဖြင့်သူ့အတန်းမှာသူတင့်မောရင်နှင့်မောရင်သုံးတခုခုတော့ရနေတာညနေဟာအကြောင်းနေနေအကြောင်းနေနေဆရာတော်ရှော มันเนี่ยเสียรวนเลยตู้สีมาเว้ยท้าจนเป้มันไม่หลุดတော့ခွန်ကြီးတို့အဲ့လိုပဲနေခဲ့ရတာမန္တလေးနယ်ပယ်ပေါ့ဒါပေမဲ့လို့ကိုယ်ရွယ်ချက်ကိုជីជីမမမပဲထားခဲ့တယ်နေနေတဲ့ကဘာဖြစ်လို့လဲဆိုကိုယ်ဆရာကဓမ္မစရိယဘီအေဆိုတော့နေငယ်ငယ်လေးတည်းကစာအုပ်ထက်ကြည့်လိုက်ဆရာတော့စာအုပ်လေးပဲဓမ္မစရိယဘီအေဆိုဟာမန္တလေးလိုချင်လိုက်တာရရင်ကောင်းပါမယ်အမြင်နဲ့စိတ်ကူးရင်ပဲအဲ့တော့မြင်
ไอ้เนี่ยเป็นมาหลวงพ่อตะคู่တော့ย่ามาขึ้นเลยชูซาไล่อะแต่35นาทีจ่ายหลวงพ่อปัญญาอีหลอกปี่ยาเลยหาหลูจินเนี่ยบ่ยดิတော့อกุบี้เสียมาบ่ยเว้ยย่ายาบ่ไอ้โหลเป็นตั้นตรงสิบงานเนี่ยนอกไปเนาะตะชาเนี่ยเป็นเจ้ามาเว้ยบ่พ่อพี่เราเคยกันก้องเนี่ยเนาะตาหน้าตะกะตัวเนี่ยปอล่ะตะกะตัวยောက်เนาะเนี่ยอาจารย์เนี่ยบุตรดาเนี่ยใครป้องน่ะฟิสิกอลไอ้บ่ลูกเมียลงก็นี่ล่ะเนี่ย intelligent eye ဘာဖြစ်လာလဲညံညံလုံးလေးပွင့်တာအကုန်လုံးကိုသိလာတယ်ဟာဒီနေမှာမလို့အိန္ဒိယမှာမလို့ဟာအမေရိကမှာမလို့တက္ကသိုလ်ရောက်တဲ့အချိန်မှာမျက်လုံးကပြောင်းသွားပြီပြိတ္တိုင်းဝေးရမှာဖြစ်စေအိုင်းကနေပြီးတော့ အဲ့ဒါလည်းမင်းတွေသုံးစံငါးနှစ်ဆိုအပြီးဆိုတော့ညံညံတက်မှာဖြစ်မယ်အသက်30တက္ကသိုလ်ကဘွဲရတဲ့အခါကျတော့ဟာပါတော့မယ်ပါတော့မယ်ဆိုပြီးတော့တက္ကသိုလ်ကနေထွက်3950ဆိုပြီးတော့အဲ့ဒီခေတ်တုန်းကဗျာကျွန်တော်ခေတ်ကလေးကြီးရတယ်ဒေါ်လာ1000မှဟောပဲရှိတယ်နှစ်သိန်းပဲရှိဒေါ်လာတရားမှ250ပဲရှိတယ်ဟုတ်လားအဲ့ဒါကိုကိုယ်မှမရှိဘူးဗျာမရှိတော့မလိုရလဲဆိုတော့အင်း ဘယ်သူမှလည်းငါထောက်ပံ့မယ်လို့မရှိဘူးရန်တခါကြီးတူကသတိတော့9000ထောက်ပံ့မယ်ဘုရောသူ့9000နဲ့လည်းဘာမှလို့လို့မရလို့မရတဲ့အဆုံးကျတော့မထူးဘူးဟာအဲ့ရမှာတရားဟောကနာမည်ကကြီးကျင်တော့ပြိတ္တိအဲ့ရစာခဲ့တာငါတော့ကျန်ကျန်မှမှရှာမှရမှာပဲပြိတ္တိတရားတွေကြက်ကြက်ပြီးလို့ရှင်ဓမ္မယုံပေါက်သလေးတွေသွားခင်ဗျားတို့ဓမ္မယုံကဥပုံနေပါတယ်တရားဟောကြီးပဲမလို့ခုနားပြန်ဟာကိုတော်လေးနဲ့ဘယ်သူကလာပ
Tamayon the Kuma, love your own. Truale, Pobolono Yami, Hanjami, going to the Bobolono Yah. Kurone, the Yaho, the Romea, with a Galileo, Yeni, but the Mazaja, the Nama, Rabi, Miami, Yari, Yari, Yari. Frida, Yaba, Gojani, Chiendua, Abian Yaro, Maumea Kama, Tru, Nabi, the Sainarine, Tonga Bejan, Radina Piana, Galileo, the Mazaja, Galileo Chorai, Ubuni, Yahoma, no? Hana, no?
ကောင်းကြီးမောင်ကြည့်ခိုင်းမယ်သိလားဟုတ်လားအဲ့ဒါကောင်းကြီးမောင်ကြည့်ခိုင်းပြီတရားနာခဲ့တအားကြီးရတယ်ပြည်တယ်တရားဝဲတဲ့ဝဲပြီးမလောက်လည်းသုံးတယ်ဟုတ်လားအခုကစံသားသိနေသိနေစေနေကျွတ်ကကြတိနောက်တာလေအဲ့တော့သုံးတယ်နဲ့ဟောခဲ့တဲ့ဘုန်းကြီးအမေပြိဿာမဆုံးသုံးတယ်လေးဟောရင်ဟောရင်လည်းကွာဟောကြဟောအော်ကျုံမလည်းအဲ့ဒီဒုက္ခကရှိတယ်ဒုက္ခသစ္စာဟောပြီးတော့လေဟောဒီကိုယ်တော်က
ตัวนี้ก็มาจ้องแต่ขึ้นในตมุติยาติสสาก็หอริมาทุกข์ก็วิชานิยามาบีสว่าจ้าတော့เนี่ยตุตนะโกตนะเนี่ยชินิดิก้าวน่ะฮะเออเมียๆเดียวอ่ะไม่ได้ไอ้หนูเนี่ยตะเกยตากันเนาะတော့ยามมาอีเดียวก็ตัวใส่กูมาล่ะตูใส่กูมาล่ะกูตัวโอเคตัวล่ะเปตตันชิตองเวเลยะเนาะจุกก็ไอ้เนี่ยก็ลั่นไปแล้วอ๋อเต็นไล่เลยท้าวเทศด้วยกูเนี่ย ဘွယ်လမနဲ့တက္ကသိုလ်ကမာစတာတက္ကသိုလ်ထောက်ထိုင်တက္ကသိုလ်ဘုန်းတော်တက်တဲ့ယူနီဘာစီတီကမြန်မာနိုင်ငံတက္ကသိုလ်ကဘွယ်ရရင်ထောက်ထိုင်ကိုတန်းပြီးတော့ဖြေလို့ရမကရယူနီဘာစီတီကအမေပဲဖြေလို့ရတော့မာစတာတုမာစတာလေဗယ်ပဲပေးတယ်အဲ့တော့အမေရရင်ရွာကွာလို့ထောက်ထိုင်ရရင်ရွာကွာလို့နှစ်ခုလုံးဆရာကြီးကလည်းအမှတ်စင်းနဲ့တင်ထားတယ်တင်လိုက်တော့ပြည့်တယ်ဖြေတယ်တော့ထောက်ထိုင်ရတဲ
ไอ้เสียดองก็ไก่ไปแล้วดีใจนี่สิ่งนี้ดิบาลุ่งเองก็ไม่ได้มาดูทูบเอากว่าไอ้เนี่ยมาตัวดูดอตาตาอยู่ที่ฐานะมันอยู่มุลิบันเนี่ยย่ามาแล้วไม่ดูหลุดถอยก็ไม่ทีเนี่ยนอกไปแล้วเปลี่ยวเลยกูว่านอกไปแล้วเปลี่ยวแล้วดิเสียรออีจะจ้าแล้วคุยกันเลยคุยจริงคุยจังไม่จังแน่เลยกูสั่นเอาเลยเสียรออีไม่ถูกต้องเลยดูทีเดียวเนี่ยมันไม่เตรียมเลยพ่อนี่บ่ถูกดิบาลุ่งมาเลยไอ้ล่ะเลยเสียรออันนี้ ตัวใจน่ะที่ยาเส้นตัวมาตัวมันดีมันได้ยังมาอีกเดียวเขาเลยตาเจ้าหมอหนูงาที่มานี่นะว่าตัวเจ้างาไม่เบี้ยวไม่ลงเนี่ยหนูอุ้งเนี่ยว่าเป็นสันนิ้วยาลิกันด้วยยาตันดาเช่นนี้ดีบ่ทั่วเช่นเนี่ยพันยาเบี้ยวนี่ดีบ่แค่เนี่ยหนูบัดนี้หนูจีเทียนยาด้วยฮ่าหมองโยทองโยเนี่ยเด็กมาเนี่ยลาบ้าหงลาบ้าหงเนี่ยคุณว่าเนี่ยจีจีเจเจนูคุณว่าเป็นบาลุสันลุยานุเนี่ยถ้าบาลุสันลุยานุเนี่ยที่บ้านเนี่ยเป็นสันเป็นมาเ
ပြောတော့ရှင်းတော့ဝဲတော့လေဒီကြာမှတ်တာဟာဒါပြင်းလို့လို့ရှင်းသွားမှလေခုတော့လူထွက်မလို့ဆိုတယ်ဟာဘသူမှပြောတော့ဆရာတော်ကိုယ်တိုင်ပြောတာဩခန္ဓာမင်းလူထွက်မယ်ပြောတာမဟုတ်ဘူးလို့အိန္ဒိယဥပ္ပယာဇဉ်သွားရင်တော့ဒေါ်လာ 哦，安度拿了，都管得都没有了。该就多少了，都拿得通，比那年龄大，就多少没比那年龄么多少，不要没脑袋里养了。哎，那年不里在多少来着？有的那个，今年阿爹么多少给咱了嘛？婆姨都吃的嘛，阿爹去，把多少弄来的？妈子爷大妈爹娃呢？妈子爷大妈爹娃呢？爹娃我的开门，家里背的，你是那代阿土阿土的，地皮别个没那年，看哪里呗？ 他那么讲，实际上老公年龄年龄年龄在那了哦，谁他妈看得了？对呀，这个阿东也这个样子呗。像这样这个阿东也这个样子呗。这个样子呗，说了不对，样子咱们那自然的也见得到，多好比瓜，那比今年的真那么土包。看哪边的今年老百姓家的欢迎的，哑巴味道，谁家要家多了？哎，你们别不理解，谁家老一点来尿杯，等个今年来尿杯呢？ ขามาดีเนี่ยแหละဝင်ပြိုင်များရောမာဒီเนี่ยแหละဝင်ပြိုင်တော့မာဒီကကြွေးလိုက်ပြန်ပြီးလိုက်တော့တနေ့ခွဲလောက်မာဒီနေလဲနဲ့ပေါင်းလိုက်တော့ချင်းနေလေးကောင်းဟုတ်လားနောက်တော့မဖြစ်တော့ဘူးလို့အဲ့ဒီဆရာတော်ဘုန်းကြီးရဲ့တကယ်ကျေးဇူးရှင်အစ်မင်းဆရာတော်မင်းဒီတိုင်းမဖြစ်သေးဘူးတဲ့နော်မင်းကြီးရဲ့ကြောက်လို့မင်းပေးတတ်ပါလားနောက်ကမင်းตายရသွားလိမ့်မယ်သွားကြရအောင်လို့ဆရာတော်ဘုရားခေါ်တာနဲ
ဘာဝနာဆိုတဲ့ဝိပဿနာနယ်ပယ်ကိုပေါင်းထားတဲ့အကျိုးတည်အခွင့်အရေးကောင်းကိုရအောင်ယူထားတဲ့ကိုယ့်ရဲ့ယူထားတဲ့အကျိုးကအမှတ်တမဲ့နေတော့ငါမသိပေမဲ့သွားတော့ပြောတယ်ဘုန်းကြီးတို့ကျမ်းမာကြီးတိုင်းနဲ့လဲပြီဆိုတဲ့အချိန်မှာတန်ဖိုးကြည့်တယ်။ဘောပေါက်လားဒါကြောင့်ကျုံလုံးကြိုက်တာဆိုတာ
ปัญญานี้เนี่ยเบญญีไม่งามได้ปัญญาของชูซาสีบัวยี้ก็เลยชูซาจ้ะอธิกาอะเพียงเนาะอยวยบ้องสมบ่นี่เตย่าธรรมนี่ก็โกไดชะออกลงตาพ่อนี้โตจำมาเยมะกองน่ะขอพระยี้ไม่ติดหูปะน่ะพาผิดเมริกาตัวนี่ได้เลยสมมุติเสียรอพระยี้ดีดาหมอบูโหลไม่ตีโหลเปลี่ยนยောက်ลาดาโหลเสียรอพระยี้ชื่อเสยจองอ่ะมันโอ้บ่อูเตมุตะบี้จองอูตั้วบีโหลเปล่าเปล่ามาเสียรอยี้อ๋อหุล่ะดิ เจ้าหล่าละปริตัยฉิดตัวได้อภิเษกก็เนี่ยๆเจอให้ปริตัยตีผู้เว้ยบาเป็ดสิครับตีผู้เว้ยอ่ากูเจ้านี่กูเปลี่ยนชิ้นยากเลยมาโดยจากพ่อนี้อํามันไม่เยอะเกี่ยวเต็มมาแล้วพ่อนี้นอกมาบาดันยามะไม่สิหูเนาะตะจั่วนอกกันลาลาสิเบลูคว้ยตาเลยบ่ดันยามะไม่ป่องบ่เค้าเปียนเราไม่คว้ยบ่อูเปียวเลยไม่อยากหูล่ะคว้ยเราไม่คว้ยหูปริตัยเจอจินน่ะครับ โอ้ยาอ๋อยู่ท่าได้อขื่นยีก็ตันโพชิชิเนี่ยต้องช่องไล่ตานี่เปล่าเจินน่ะพ่อนี่รู้ผิดดิมาต้องนอกมาเบรนสแตนซ์อเลเต่ได้มาสิไอ้อเลเต่ได้พ่อนี่เนี่ยอ้งนอกมวยยาบาตุยโจก็มวยกระเดงก็ป้านี่บลูรู้ติแล้วแท้มานี่ดาโอ้มวยเต่ก็ป้านี่ได้อ้งนอกอเมริกาနိုင်ငံมาอเมริกามาแล้วตัวสิตันก้าวไล่ได้อ่ะอัตตะ 30เนี่ย30งาเนี่ยปั่นวนเย็นส่วนมวยอ่ะบาตุยจอป้าน่ะเนี่ยดูอกုံลงนี้ปอกดิปอกน่ะตัวชื่อมาป้าเนี่ยชื่อมาปอกเนี่ยนอกมาป้าเนี่ยนอกมาปอกพ่อนี้เนี่ยเว้ยไอ้ชื่อโหมาตุยกันแล้วชื่อมาป้าเนี่ยคลีนๆ6เนี่ยตาเลยเดียวเลยตุยกันตัวปอกตัวไล่แล้วตัวที่มาปอกตัวเนาะตะคันเดียวดีอ่ะเนี่ยเปลี่ยนไปแล้วอนนี้เนี่ยผ่อเซซอันนี้เนี่ยคือตะคันลูกจีอภูยี้เดียวเลยตุยดูแล้วปอกตัวตัวโปกน่ะเนี่ยชื่อตัวประเ
ตัวนี้ผิดเลยเนี่ยอตวินเนี่ยมาตั้วผิดตัวเนี่ยว่าตัวนี้ว่าบ้าพี่ก็ป้องเลยเนาะปริตัยป้องเลยป้องเลยป้องเลยเนี่ยพี่ยောက်ตัวเลยทีลูตะโกนโหแค่นี่แหละอโจมมาอีแค่เนี่ยจ้องเสียงนี่ส่วนดีเลยไอ้อโจนี่บนมาตั้วพี่ตัวอยากจ้ะพลันไม่ใช่ตัวอยากมาตั้วเตนี่ได้ครั้งเคเคเคเตยะเตยะเตยะเนี่ย 4 เหยี่ยวหยอกเลยคาจะมากูอ่ะตีบาลูตีซ้าโนเมียတော့อ่านมีดิ อันนี้อาการจะมาสะเทือนตัวคองอยู่แท้ดีญาติไล่ตัวมาอ๋อตู้อายุย้อนี่บ่ผิดตัวพี่สุดแล้วญาณไล่ตาไปได้ไอ้หลุเนี่ยที่ซี้ยုံเนี่ยแต่ซี้ยုံแตกพี่แล้วตะบะเสยแยกลงมาเป็นอกงลงตู้เนี่ยไม่ได้แต่คาจะถั่วแต่ตู้เนี่ยที่อายุย้อนี่บ่มาผิดๆๆตัวได้คาบาเพชรตัวเลยสิจะจ้อพี่จะจ้อหลุไม่ย่าละมานาเนี่ยไม่ชี้เนี่ยปริตัยบาปัญญาตัดดิบาสีบัวชันตาเนี่ยมานาฤไม่ตัดเนี่ย อำเภอดูตะโกลงผ่นนี่แหละอโจนี่เนี่ยอโจตีๆๆตะเมียนๆยิงซ้ายครับพี่ซะยิงตัวเราปริตัยเบอโจนี่ยิงซ้ายเนี่ยตะเพียงๆทีมาประสัดโกลาได้อโจผีแล้วพี่นี่ก็คันนี้นักขันผีเนี่ยซวยหลอกออกมานักขันอยู่เลยแต่เค้าปုံแท้มาจี้อะไรหมดนะช่วยเปียอยู่ยอดมาอยู่ดีอ่ะนี่ก็อ้าซวยตัวได้ไอ้คันเนี่ยดีเนี่ยลงออกจ้องอ่ะดิก็ป่าวอ่ะดิก็กั้นแล้วไม่จี้ป่าวอ่ะ ตะนั้นเนี่ยมาแล้วปริตัยเดียซวยได้ก็เมียลงนี่อัถกอลุลุลันตัวน่ะเดียซวยได้ก็ลันตรุยขึ้นมาหาปริตัยตะแกยกแยกเส้นเนี่ยเป็นเมียลงนี่ก็ลันตัวน่ะเปลี่ยนไปโดเมียเปลี่ยนไปโดเมียแล้วก็จกโกตะกะบาลุจังไอ้เมียลงนี่อ่ะอีมาอุ้ถาเนี่ยเสี่ยวนี่อ่ะดีใจสู้ไม่ผิดปูเนี่ยตรุติมาเจื้อตินเสียก้องน่ะเนาะนี่ลูนาปั่นเสียงอ่ะลูนาโหไก่ขึ้นน่ะไม่ใช่เสี่ยวอ่ะตูกู้อ่ะเมย์โหลตูอ่ะตูลงตัวน่ะลูนา
ကျုပ်ကိုဒီလိုလုံးမယ်ဆိုခေါ်ဆွေးနေတယ်အဲကျုပ်နဲ့ပတ်သက်တဲ့ကျောင်းမကြီးကိုဒီမှာတဲ့မင်းလူနာမျက်လုံးကလမ်းသွားပြီပေါ့ဒါဒီတိုင်းထားရင်ပိုးဝင်သွားရင်ကမ်းလိုက်မယ်တို့မျက်စိကျောင်းနဲ့ခေါက်ပြလိုက်တဲ့ခါကျတော့မျက်ရည်ထဲမှာရွှေကြောင်းလေးထည့်ရမယ်တဲ့အဲ့ဒီရွှေကြောင်းလေးထဲနဲ့လူလေးတော့မှအဲအပေါ်မျက်ခုံကတွဲကြပြီးတော့ဒီပေါ်မှာနာအုပ်နေတယ်ဒီကရွှေသွား
ပြီးတော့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 ပြ
ดาราบ่ปริตัยเฉเฉตีตั้วแล้วตะမျိုးบ่ฮ่าทุกข์เว้ยมาดีใจเลยกูก้าวอยู่บ่ทันดามาดีใจเลยบ่มามีเบยทีมาแม่นเปลี่ยนบ่เล่นบ่ดีอูถ้าแล้วด้วยได้ดิสึกามาดีใจเลยตีเนี่ยตีมาแล้วบ่ดีอูถ้าดิอเมเปเนี่ยหนีมาแล้วบ่ดีอกုံลงหยอดด้วยนี่สึกก็ย่องแยกดิคันบ่ญิงเนาะป๊อกแต่ด้วยแล้วป๊อกนี้ชื่อแต่ด้วยแล้วด้วยแม่นเนาะด้วยแต่ไล่จ้าไล่ตะไล่จ้าไล่ดอกอบ้องด้วยแล้วท่องตัว ไอ้ตัวตัวชาติโลผ่องชาโลขึ้นเนี่ยกันเนาะตัวอ่ะจาปี้จาจาปี้จาการก้าวน่ะปริตัยตะดิมีได้อจอ่นล้นจอดีนจอเว้ยอธิกจาจาจิเนี่ยล้นจอนี่ปาจอนี่ดิตะคันน่ะกูจะจับตีตัวไปอะมันลุบลงไม่เอาจ้องอ่ะกูตีแล้วนายอ่ะลุบลงไม่เอาอะไรผิดไปแล้วฮะงาก็ตั้วไปโหลชินแล้วงาดูเซมันมีจ้องแกอ่อนอ้อเสียก่อนน่ะปริตัยพญาปี้ได้อะแซ่ ตติเมียนเล่นจุติมาเลยก็ตติเล่นแต่ตติเมียนเนี่ยจ้อเนี่ยคุณน่ะก็ดิณล้งคงเนี่ยอจอ2จ้อจ้านนี่ล่ะตริยะเนี่ยปริตัยไอ้เหลวเนี่ยไอ้เหลวเนี่ยไอ้เหลวเว้ยผิดไปแล้วอะกูเลยเว้ยเปลี่ยนพี่แล้วก้าวน่ะตะชั่วเปล่าเลยจุกก็เลยพี่แล้วตรุก็ถวนก้าวเลยนี่พ้อมัวเนี่ยนี้ไม่ก้าวไม่มาใส่จี้ล่ะเนี่ยเนาะเนี่ยไม่ย้อมมาจ้าเลยหนูงาใส่จี้ดาหมดเลยใส่ซ้อเอาลงโลใส่ซ้อบาใส่จี้อ่ะมันเลยเน
ကျုပ်ကလည်းမထူဘူးသူလက်ကလေးကံစာမလို့ဘဝတစ်ခုမှာဆာမနဲ့ကျုံနေချင်းတော်တော်စောင့်ရှောက်ပါတယ်လို့ကျုံနေပဲကျုပ်ကိုကြီးစုများတဲ့အတွက်တာယံကဝဇိကမလုံးကနေရှင်ကျုပ်ကိုခွင့်လွှတ်ပါလို့ကျုပ်ကလည်းခွင့်လွှတ်ပါတယ်မထူတော့ရဲရဲဝံပဲပြောပြနေသူကမမဖျားအဲ့ဒါသူကမပြီးသေးဘူးဘုံမွေးနဲ့ဒီချိန်မှာဘုံမတိုက်ပွဲဝင်ရတော့မှာပဲနဲ့ဘုံမတရားတွေအသေးသေးများကြီးပဲခြားလာခြားတယ်ဘ
ဟာလူတကားနဲ့မျက်ပြည့်အတင်းပို့နေတယ်ကဲဟုတ်ပါပြီတို့သူကသူခေါ်ရင်ခေါ်ကြုတ်ဗီဇာမယူသေးဘူးဗျာလို့ကြောက်ကြုတ်လုပ်လိုက်ပါဦးအဲ့ဒီအချိန်မှာပြိတ္တိုက်အကုန်လုံးခတ်ချောက်ဆက်ချပြီးတော့မှာဘုန်းကြီးတို့လုတ်ခဲ့ရတာဒီတမထပြပဒနာဒီနှစ်ခုပဲရှိတော့တယ်အဲ့ဒီအချိန်မှာအကုန်ဖြတ်ချလိုက်ပြီကျေးဇူးတရားမှလည်းဆိုရင်ဖြတ်ချလိုက်တဲ့စိတ်ထက်ဖြတ်နိုင်တဲ့စိတ်
ตติเนี่ยอติเนี่ยရှိနေသေးတယ်မြတ်စွာဘုရားငါ့ကိုဒီကောင်းလေးအမတ်တရားလေးနဲ့ပြေးခွင့်ရပါစေကိုပြီးတာဖြစ်နေဆိုပြီးတော့အဲ့ဒီအချိန်မှာပဲဘုန်းကြီးဟောပြိတ္တိဆောစောကပြောတဲ့အခွင့်အရေးကိုအမတ်တမ်းနဲ့ယူထားတဲ့အချိန်နဲ့တပြင်းကြီးရထားတဲ့ပရိယတ်တိအတိပฏิပတ်တိအကျင့်တိပြိတ္တိအဲ့ဒီအချိန်မှာကိုယ်ဘဝရဲ့အဖို့ကောင်းမယ်ကျုံလုံးကြိုက်ထားတဲ့တရားလေးကအဲ့ဒီအချိန်မှာဆော
ဘယ်လိုအားထုတ်ရမလဲဆိုတော့ကိုတိထားပြီဆိုတဲ့အခါကျတော့အဲ့ဒီရှိထားတိထားတဲ့သမထနဲ့ဝိပဿနာကိုပဲအလှဲကြဟာယွန်းနိုင်ယွန်းတယ်ယွန်းလို့ရတာတဲ့တမာတိကိုဝိပဿနာပြန်မှတ်တယ်ဝိပဿနာတတ်တတ်မှတ်နိုင်မှတ်တယ်တမာတိမတည်တဲ့ကတမထကိုပြန်သွားတယ်တမထဝိပဿနာတမထဝိပဿနာဒါကိုပဲအလှဲကြသွားရင်းကနေပြိဿာကြီးအောစရာခေါင်းလိုက်တာဖဲချင်းဘယ်လိုတိတ်သွားမှမသိတဲ့တွေးစီ มันน่ะโมเลลีนาอีไม่ตีได้อาการเนี่ยเนาะข้องนี้ก็ตัดแท้ๆเปลี่ยนย้ายတော့ฮ่าอ้อเสียก้าวไล่ตาทีตุตุยก็ตะหยုံนี่หมูพั่วนี่ได้ตุยเรามาเปลี่ยนพี่တော့เปาะจ้าตัวตาตลอดย่อตัวดิอ่ะเมียนๆน้าเลยซวยดิสกาเว้ยเปาะปริไตยยานันนาอีเตบาเมย์ซวยพ้องนี้ก็บาละเกไล่ตาเตย่าตะเฉ็ดมากุฉิงนี่แหละคว้นโลใต้โลไม่เอาบามาลุโลไม่เอาแล้วโหตะลงอ่ะ တချက်မှာခုချိန်ကြီးလဲခွဲလို့သိလို့မရဘူးဘာမှလုံးလို့မရဘူးအဲ့ဒါဟိုတလောကမဲတော့ဖြတ်သွားသေးတယ်ဩဂတ်23မှာပြန်ရောက်တယ်ဘာသွားလို့ထားလဲဆိုရင်အထဲထဲမှာကြံနေတဲ့သွေးကလေးကိုလေစာနေမြပြစ်လို့ရမလားဆိုသွားစစ်တာအခုထိလဲလုံးလို့မရဘူးမလုပ်ပါနဲ့တဲ့အာယုံရောနဲ့ထိနေတယ်ဆိုတော့လေစာနဲ့ပြင်အာယုံရောပါထိသွားနိုင်မယ်တဲ့အာယုံရောထိရင်ဘာဖြစ်မလဲဘာဖြစ်ရမှာလဲတဲ့အာယုံရောထိအ
अरे จ้าวปริตัยอนิจจุคงပြောတာညကြရင်အဲ့ဒီသမထဘယ်လိုမှတ်ရလဲဝိပဿနာဘယ်လိုမှတ်ရလဲဆိုတော့တရားခွင့်စမ်းမရအောင်ဟောပြီးမယ်เนาะမင်းညတရားနဲ့ဆက်မရအောင်လို့ပြောလိုတာကဘုန်းကြီးတို့လည်းကြုံလုံးကြိုက်ခဲ့တယ်ပရိယတ်တိပညာကြိုးစားခဲ့တယ်ပရိယတ်တိအတိဘယ်ရကြတာလဲပထမကြီးတည်းမှာပဋ္ဌာန်းတပါးသာပါတယ်ဒီကနေ့အထိပါတယ်အဲ့ဒီပဋ္ဌာန်းတပါးသာအောင်အောင်ဖြေဖို့ကြိုးစားတော့ကအောင်အောင်က
ကျုံနှုံးကြိုက်ခဲ့တဲ့ချမ်းသာလေးသည်ရတာမရှိဘူးလားဟာရောက်ဒီတရားနာမည်ပဲမမမပေးသေးဘူးပါတယ်လေကျုံနှုံးကြိုက်တာဟုတ်လားကိုကျမ်းမာတဲ့အချိန်တတိလေးကောင်းနေတဲ့အချိန် သာသနာမှာပရိယတ်တိတွေနဲ့ပြီးတဲ့အချိန်ပฏิပတ်တိတရားဓမ္မတွေကလည်းပြန်ပွားတဲ့အချိန်ကျုံနေတဲ့အခါကောင်းတော့ရပါရဲ့ကြိုက်မထားရင်တော့လွယ်လိမ့်မယ်ဟုတ်လားကျုံတော့ကြိုက်ထားဆိုတော့တရားမစင်စားပါနဲ့ဟုတ်လားကောင်းတာလေးတွေကိုကြိုက်ထားခိုင်းတာပါဘောဘောပြီနော်နောင်တရားမှာဆိုလို့တဲ့ဟောခြင်းတဲ့တရားတရားသုတ်တော်ကလုံးဖြစ်လိုက်ပြီတော်တော်ရောပေါ့တဏှာကြီးပြည့်ပြီ အောက်ကလည်းငါကြီးခေါင်းနေသေးတယ်။ဒါကြောင့်အားလုံးအခွင့်အရေးလေးကိုပြန်ပြောမယ်နော်။မောခနဝိဒာတိသခနာတိတာဟိသောစရိသကတိဝါယမေယာထခနောပတိပါတိတော။သာတောနှလုံးပြောင်းသူတော်ကောင်းတို့ဒုံမီသင်သူတော်ကောင်းအပေါင်းတို့သည် ခဏရလာတဲ့အခွင့်အရေးကောင်းကိုမာဝိရာတိထမလွဲကြမချော်ကြလက်မလွတ်ကြပါစေကုန်လင်ခဏတိတာအခွင့်အရေးကောင်းကိုလွဲကြချော်ကြလက်တော့သွားကြတဲ့ပုဂ္ဂိုလ်တို့သည်သောသတိသောသန္တိနောင်တဥပံဖြစ်ရတတ်ပါပေ၏ခဏဘုရားရှင်ကိုယ်တော်မြတ်မိန့်ကြားလိုက်တဲ့အခွင့်အရေးကောင်းဆိုတာ
ปฏิปาติโตยะคุปิสสุปันเตเรฉิงจัมมายีกองกองตะดีกองกองเนสาธนาเวมาอัตตะศีลวินยานิเรปิสสุปันเตเรฉิงဖြစ်ပါ၏ตะธรรมโตจองโตเมติสุโรกองอปองโตติตะกะเทวามิมิเยดีวาจูสีวาเนบวะตันตระจูสีวาโกละกอง ပရဇေဝသူတော်ရဲ့ဒီဘဝကျိုးစီဝါနဲ့ဘဝသံသရာကျိုးစီဝါကို၎င်းဝါယမိယာထာနေတိုင်းနေတိုင်း